မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါငုံချုံငင်းချပါစေကြောင်း PVTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားနေထိုင်ခြင်းအားဆိုရင်ပြည်သူ့ကော်မတီတမတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမຫນွေဦးလေးပြပါပထမဆုံးအနေနဲ့မော်ဘီသဲဖြူစစ်မှုထမ်းဟောင်းကြီးရွာကင်းစခန်းမိုင်းဖောက်ခွဲခံရပြီးစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးဖွယ်ရှိတဲ့သတင်းတင်ဆက်ပါမယ်။ရန်ကုန်တိုင်းမော်ဘီမြို့နယ်သဲဖြူစစ်မှုထမ်းဟောင်းကြီးရွာထိပ်ရှိကင်းစခန်းကိုယနေ့နနက်8နာရီအချိန်တွင် MO7 Eagles လက်အောက်ကယူကအဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့ရာ2ဦးသေဆုံးတယ်လို့ယူဆရကြောင်းအဆိုပါအဖွဲ့ထံမှသိရှိရပါတယ်။မော်ဘီမြို့နယ်သဲဖြူစစ်မှုထမ်းဟောင်းကျေးရွာသည်စစ်မှုထမ်းဟောင်းများနေထိုင်ရန်ခြားထားပေးသည့်ကျေးရွာဖြစ်ပြီးကျေးရွာရှိအများစုသောစစ်တပ်တောက်ကန်သူများ၏လုံခြုံရေးအတွက်ပြူစောတိစစ်မှုထမ်းဟောင်းနှင့်စစ်ကောင်စီတပ်ဖွဲ့ဝင်များကလက်နက်ကိုင်စောင့်ကြပ်လုံခြုံရေးပေးထားသောကျေးရွာတစ်ခုဖြစ်ပါသည်ဆလပီခရမ်းပိန်ကန်ရဲစခန်းနှင့်စစ်ကားမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်သား12ဦးသေဆုံးတဲ့အပြင်တောင်အုပ်ကလာရင်စစ်ကောင်စီကိုငွေကြေးထောက်ပံ့နေသည့်ဘားတစ်ခုတိုက်ခိုက်ခံရတဲ့သတင်းတင်ဆက်ပါမယ်။ရန်ကုန်ခရမ်းမြို့နယ်ရှိပိန်ကန်ရဲစခန်းနှင့်စစ်ကားများမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်ဖွဲ့ဝင်12ဦးသေဆုံးပြီးဗျူဟာမှူး2ဦးလည်းအပါအဝင်12ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်း KMPDF ထံမှသိရှိရပါသည်။ခရမ်းမြို့နယ်ပိန်ကန်ရဲစခန်းနှင့်တမန်ကြီးကျေးရွာရှိအချမ်းဖက်စစ်ကောင်စီတပ်ဖွဲ့များကိုယနေ့ဖေဖော်ဝါရီလ28ရက်နေ့တွင်ခရမ်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ခရမ်းကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးပိန်ကန်ရဲစခန်းရှိရဲတပ်သား6ဦးသေဆုံးခဲ့ကြောင်း3ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီး2ဦးမှာဒဏ်ရာပြင်းထန်ကြောင်းသိရှိရတာပါထို့အပြင်တမန်ကြီးကျေးရွာ၌အကြမ်းဖက်စစ်ကောင်စီစစ်ကားများမိုင်းဆွဲတိုက်ခိုက်ခံရခြင်းကြောင့်စစ်သား6ဦးသေဆုံးခဲ့ပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့ကာဗျူဟာမှူး2ဦးအပါအဝင်9ဦးမှာဒဏ်ရာပြင်းထန်ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ခရမ်းကဆိုပါရယ်အလားတူတောင်ကလာပမြို့နယ်ဝေဇယနာလမ်းမပေါ်ရှိစစ်ကောင်စီအားငွေကြေးကူညီထောက်ပံ့နေသည့် Transporter Bar ကို United Freedom Force UFF အဖွဲ့ကူညီအားခေပုန်ဖြစ်တရားမျှတမှုယူဆောင်သူတပ်ဖွဲ့ Justice Bringer Force ကယနေ့ February 28ရက်နေ့တွင်ဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်။ထို့သောတိုက်ခိုက်ရာတွင်ပြည်သူများထိခိုက်မှုများမဖြစ်ပွားစေရန်မော်တော်ယာဉ်သစီးသာထိမှန်ပျက်စီးခဲ့ပြီးစစ်ကောင်စီငွေကြေးထောက်ပံ့နေသော Night Club Bar နှင့် KTV များပိတ်သိမ်းရန်ကြိုတင်တိပေးခဲ့ပြီးဖြစ်ကပြည်သူများအနေဖြင့်လည်းအဆိုပါ Night Club Bar နှင့် KTV များကိုတွာလာခြင်းမပြုရန်မြစ်တာရက်ခံကြောင်း Justice Bringer Force တပ်ဖွဲ့ကထုတ်ပြန်ထားပါသည်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုမတ်လ1ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ကုကံတော်လှန်စစ်သတင်းအချက်အလက်တွေကိုတင်ဆက်ပေးသွားမှာပါ။အနာသိအကျံဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကျံဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်သက်ပြနေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရင်းအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခန့်စစ် People Defensive War ကိုဆင်နွှဲလျက်ရှိပါသည်။တရင်ချက်လက်များအရာ28ရက်2လ2022ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်59ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ12ဦးထိခုခံတိုက်ခိုက်နိုင်ခဲ့ပါသည်။စစ်အာဏာရှင်စနစ်မြမမြေပေါ်မှအပြည်တိုင်းချုပ်ငြိမ်းရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါသည်။မြေပြင်မှာယခုတွေ့ရတဲ့တရင်ချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါသေးရှင်။